ဒီတခါမလေးရှားချက်စီပြန် Kari chicken ကိုချက်ရအောင်နော်မြန်မာချက်သားစီပြန်နဲ့ဘာကွာလဲဆိုတော့သူကအုံနိုးနဲ့ပြစ်ပြစ်နစ်နစ်ချက်ရတာပါထမင်းနဲ့ခောက်ဆွဲဒါမှမဟုတ်ပလာတာနဲ့လည်းတွဲစားလို့လိုက်ဖက်ပါတယ်ကျွန်တော်ကတော့ ready made အနည်းထုတ်ကိုသုံးပါတယ်အမှန်တော့ဒီထုတ်ထဲမှာအကုန်ပါပြီးသားပါစီကျက်သွန်စပလင်းစနွန်ငရုတ်သီးစားအကုန်ပါပြီးသားပါသူ့ရဲ့အညွန်းတိုင်းချက်မယ်ဆိုရင်ချက်သားနဲ့အာလူးကိုအနည်းတွေနဲ့နယ်ပြီးမိနစ်20လောက်ချက်လိုက်ရင်စားလို့ရပါပြီဒါပေမဲ့ကျွန်တော်ကစားလို့ပိုကောင်းအောင်နည်းနည်းလေးထပ်ခွန်ထားပါတယ်အဆုံးထိကြည့်ပေးပါနော်အနည်းထုတ်ထဲမှာအရသာပါပြီးသားဆိုပေမဲ့ချက်သားတွေကိုအရသာနည်းနည်းဝင်သွားအောင်ငမြရည်နည်းနည်းထည့်ပြီးနေထားပါမယ်ပြီးတော့ဂျင်းမုံဝယ်ထားတာရှိလို့နည်းနည်းလေးထည့်ပြီးနေပါမယ်လက်လက်ဆက်ဆက်ဂျင်းထည့်ခြင်းနဲ့ဆိုရင်ထည့်ပါကျွန်တော်ကဂျင်းကိုနှွားရတာအရင်ညစ်ရတာပြင်းလို့ပါအနည်းထုတ်ထဲမှာဂျင်းပါပြီးသားမို့ဂျင်းမထည့်ခြင်းမှုဆိုရင်ထည့်စရာမလိုပါဘူးကျွန်တော်ကခဏနေပလာတာနဲ့စားမှာမို့အနည်းများများနဲ့ဆက်ဆက်လေးစားချင်တာကြောင့်ချက်သွန်နီချက်သွန်အဖြူနဲ့ငရုတ်သီးကြောက်ကိုချိန်ပြီးတော့ထည့်ချက်ပါမယ်တကယ်လို့ကိုကအနည်းနဲတာများတာဂယူမဆိုင်ဘူးဆိုရင်ဒီအဆင့်ကိုကြော်လိုက်ပါနော်
လေးရှားချက်စီပြန်ရဲ့အရသာကဘယ်လိုလဲဆိုတော့အုံတို့နဲ့ချက်တာကြောင့်မို့လို့အုံတို့အနက်မမွေးလေးနဲ့အရသာချိုချိုဆက်ဆက်ကလေးပါထမင်းပြူနဲ့ပဲဖြစ်ဖြစ်ပလာတာနဲ့ပဲဖြစ်ဖြစ်တွဲစားရင်အရင်လိုက်ဖက်ပါတယ်တချို့ကဂျုံခောက်ဆွဲနဲ့တွဲစားပြီးကာရီချစ်ကန်နူဒယ်လို့ခေါ်ကြပါတယ်ဒီကာရီချစ်ကန်ကိုမလေးရှားနဲ့စင်ကာပူထမင်းဆိုင်တွေမှာဖူကော့တွေမှာရောင်းလေးရှိပါတယ်ကျွန်တော်ရဲ့ဟင်းချက်တဲ့ဗီဒီယိုတွေကိုသဘောကျရင် like နဲ့ comment လေးတွေချန်ထားခဲ့ပါနော်ကျွန်တော်ရဲ့ channel ကို subscribe မလုပ်ထားရသေးရင် subscribe လုပ်ထားပေးပါဗီဒီယိုအသစ်တင်တိုင်းသိရအောင် notification bell လေးကိုလည်းနှိပ်ထားပေးပါအောင်နော်